ဦးသိန်းစိန်ရဲ့ Ranger ရင်းနဲ့ပတ်သက်ပြီးပြောကြားတဲ့သဘောထားကိုထောက်ခံတဲ့အနေနဲ့ဒီကနေ့ August 3ရက်နေ့မှာရန်ကုန်မြို့ပြည်လမ်းမှာရှိတဲ့ UNHCR ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးရုံးရှိမှာလူငယ်အယောက်20ခန့်ဆန္ဒထုတ်ဖော်ပြသခဲ့ကြပါတယ်အဆိုပါလူငယ်တွေဟာအင်တာနက်အွန်လိုင်းကတဆင့် Facebook စာမျက်နှာပေါ်မှာရေးသားထားတဲ့ status တခုကနေလာရောက်စုစည်းကအခုလိုဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်တယ်လို့သိရပါတယ်။ကျွန်တော်တို့မြည်စည်းပါတီအဖွဲ့အစည်းရလည်းမဟုတ်ပါဘူး။ဘယ်အဖွဲ့အစည်းရတယ်မဲ့ဟိုကျွန်တော်တို့ဟိုလောက်ထားခြင်းမဟုတ်ပါဘူး။ကျွန်တော်တို့ဒီလိုဆန္ဒပြတာဒီ Facebook မှာ status တခုတက်လာပါတယ်။အဲတနေ့29ရက်နေ့တနေ့ကနေနေပါအဲအိုးတမပန်းချံမှာပေါ့နော်ဒီ Ranger အရေးကိုစိတ်ဝင်စားတဲ့လူတွေတိုင်ပင်ဆွေးနွေးရအောင်ဆိုတဲ့ status လေးတက်လာပြီးတော့ကျွန်တော်တို့ဒီ Ranger အရေးကိုမျိုးသားအရေးရေးအနေနဲ့လောက်ရမယ်ဆိုတာခံယူရတဲ့အတွက်အဲ့ဒီအိုးတမပန်းချံကိုသွားရင်းနဲ့မှကျွန်တော်တို့ဒီဟာလေးလုပ်ဖြစ်သွားတာပေါ့အဲနောက်တစ်ခုကဒီလူခွေရင်တန်ကန္တနာရှိတဲ့အချိန်မှာလဲကျွန်တော်တို့ပြည်သူစေဒီတမနာကြီးနဲ့ထတ်တူရှိတယ်ဆိုတာကိုပြကျင်တဲ့အတွက်ဒီနေ့ကိုကျွန်တော်တို့ရွေးပြီးတော့ပဲလောက်ရတာဖြစ်ပါဆန္ဒထုတ်ဖော်ခဲ့ကြတဲ့လူငယ်တွေဟာ Ranger ရေးပြောကြားသောတမရာကြီးအားထောက်ခံပါသည် Ranger သည်တိုင်းရင်းသားမဟုတ် Ranger သည်မြန်မာလူမျိုးမဟုတ်လိင်ညာဝါရဖြန့်မီဒီယာများချက်ချင်းရဲ့ Ranger ကိုတိုင်းရင်းသားဟုပြောသူများအလိုမရှိစတဲ့ကြေကြော်သံတွေကိုကြွေးကြော်ခဲ့ကြပြီးနိုင်ငံတော်တချင်းကိုတီးဆိုကငြင်းငြင်းစွာဆန္ဒထုတ်ဖော်ခဲ့ကြပါတယ်လိင်ညာဝါရဖြန့်မီဒီယာများချက်ချင်းကြီးလုံးကြီး Ranger Never Ethnic Ranger Never Ethnic Ranger No need Ranger, no need in our country. Ranger, we want to stand. Ranger, we want to stand. We spell our brilliance. တနအီလောက်ကနေစတင်ခဲ့တဲ့အဲ့ဒီဆန္ဒထုတ်ဖော်မှုမှာတာဝန်ရှိသူအာဏာပိုင်တွေကလာရောက်ဟန်တားခဲ့ကြပါတယ်ဘလို့အကျိုးစီးရဲဆိုတော့ကျွန်တော်တို့ရဲ့မြန်မာပြည်သူတွေကသမ္မတကြီးနဲ့ထတ်တူရှိတယ်ဆိုတာကိုသိစေချင်တာပါသိလဲသိမယ်လို့ထင်ပါတယ်အဓိကကျွန်တော်တို့ကဟိုဟာနေပြီးတော့ UNHCR မှာဘလို့ဟိုဟာတောင်းဆိုချက်ကိုတောင်းဆိုကျွန်တော်တို့တောင်းဆိုတာမဟုတ်ပါဘူးသူပြောပြတဲ့မြန်မာလူမျိုးကျွန်တော်တို့မြန်မာနိုင်ငံတိုင်းရင်းသားမဟုတ်တဲ့ဟာနဲ့အဲ့လိုနေဖို့အတွက်ကိုကျွန်တော်တို့ကရှုံ့ချတာပါဟုတ်ဟုတ်ဒါမှမဟုတ်ကျွန်တော်တို့ကပြင်ပြတာလည်းမကြည့်ဘူးဟုတ်ကဲ့ပါမကြည့်သေးတဲ့ဆက်ချက်လုံးလုံးပါကျွန်တော်ခဏလေးခဏလေးပါခဏလေးပါခဏလေးပါခင်ဗျာဒါကိုကျွန်တော်တို့လုံးပေါ့ဗျာဒီ UNHCR ရုပ်ကဒီပြည့်သူတို့ကိုစုဝေးဆန္ဒပြဖို့အတွက်တင်တယ်ဟိုတဲ့ကကျွန်တော်လူဝေးရပေါ့ငားရဲ့သူတင်ပြရတာပေါ့ဗျာဟယ်လိုဘိုင်းခိုင်းကျွန်တော်ပြတ်ပြခေါ်လိုက်မယ်နော်ဘိုင်းခိုင်းစီးတဲ့ကကျွန်တော်ကျွန်တော်တို့ဒီစူဝေးဆန္ဒပြဖို့အတွက်ပေါ့နော်။ဒါကြောင့်ကျွန်တော်တို့ဟိုကောကတ်မတ်ဘာညာအရေးအကြီးဆုံးနဲ့ပတ်သက်ပြီးတော့ပြည်ပြည်ကြောင့်ဘာသာလို့လုပ်ပါ။ချက်ပြောင်းမှအေးစေးတယ်။ဟုတ်ကဲ့။တင်ပြီးတော့မှအေးစေးစေးပေါ့။ဟုတ်ကဲ့။ဟိုဆက်လက်ပြောင်းမှသမရာကြီးပြောတဲ့ဟာကိုခံနေတယ်ဟုတ်။ကိုယ့်ရဲ့ဆန္ဒကိုပေါ့ထုတ်တာပေါ့။ကျွန်တော်လည်းဝင်ပြီးတော့မှဟုတ်ကဲ့။ဟုတ်ကဲ့ပါဗျာ။ကျွန်တော်တို့ကလည်းမဟုတ်ပါဘူး။ဒီနေ့ကိုကျွန်တော်တို့ဘေးကကြီးအကြောင်းရင်းရင်းနေ။ကန္တာနာရှိတဲ့အချိန်မှာကျွန်တော်တို့ဗမာလူပြည်သူတွေရဲ့စိတ်ဓာတ်ကြီးသတားတဲ့သမရာကြီးနဲ့တစ်ထက်တည်းရှိတယ်ဆိုတာပြကျင်တဲ့အတွက်ကျွန်တော်တို့ဒီဟာကိုဒီကန္တာနာဗမာပြည်မှာရှိနေတဲ့အချိန်မှာပဲကျွန်တော်တို့လုပ်ရချင်းဖြစ်ပါတယ်။ကဲဟုတ်ပါပြီ။ဟုတ်ကဲ့ပါ။ကဲအားလုံးကိုကျွန်တော်တို့ကျေးဇူးတင်တယ်ကျေးဇူးတင်ပါတယ်တာဝန်ရှိတဲ့လူတွေကလည်းလာပြီးပြောပါဖြစ်တဲ့အတွက်ကျွန်တော်တို့အားလုံးကျေးဇူးတင်ပါတယ်နောင်လုံးမဲ့ဟာတွေကိုကျွန်တော်တို့ Facebook ပေါ်မှာနေပြီးတော့ကျွန်တော်တို့ထပ်ပြီးတော့လုပ်ပေးပါမယ်ခင်ဗျာ။ဟုတ်ပြီနော်။အဲ့တော့ဒီနေ့ကလည်းပြောပေးပါဦး။အဲ့တော့နောက်တော့ကျွန်တော်ကစမ်းချောင်းစကမ်းမှုပါ။သူတို့အနေနဲ့ community တင်တယ်ဒါမှမဟုတ်လဲကျွန်တော်တို့ community ကသတ်မှတ်ထားတဲ့ကျွန်တော်တို့ငားရဲ့ပေါ့ဗျာ။ငင်းရတော့ဆိုငင်းရတယ်လေစစ်တမ်းပွဲမှာပေါ့။ငားရောက်တော့ဟိုငားရဲ့ကိုချုံမတင်မင်းနဲ့ပဲ၄ရက်ချုံတင်တဲ့ခါကျွန်တော်တို့ကခင်ဗျလို့မရဘူးပြောပါလို့အဲ့ဒါကြောင့်မလို့ငင်းရဟုတ်ကဲ့နော်။နောက်တော့သူတို့ဆက်ပြီးပြီးတဲ့ခါကျတော့သူတို့ဆက်လက်ပြီးတော့ငားရဲ့ကျူပြီးတော့တင်လို့ဒီနေ့နေကြတယ်ဗျာ။အဲ့ကျွန်တော်တို့သတ်မှတ်ထားတဲ့ new တွေနဲ့အညီဆောင်ရည်နော်အားလုံးကိုကျွန်တော်တို့ဟလာဟိုပြတ်လို့ကြပါတယ်။ငင်းရတော့လေးရလေးငင်းရတော့ဆွေးပွက်လေးရပါတယ်ဟုတ်ကဲ့နော်။အဲ့လောလောဆယ်တော့ကျွန်တော်တို့လေးဟုတ်ကဲ့ပါလောလောဆယ်တော့ကျွန်တော်တို့ကခုဆောင်ရတာဥပဒေနဲ့မညီဘူးဖြစ်တာပေါ့အဲ့ဒါကြောင့်မလို့အားလုံးပဲကွက်ကိုအေးစံညပါလို့ဟုတ်လားနော်အားလုံးပဲကဲချစ်သူတင်ပါလေရပါပြီနော်ကဲရပါလားဟုတ်ကဲ့
တို့ခဲပါလူတို့အားလုံးလည်းခွဲကြမှာပါဒါလည်းတော့ဒီတင်ထားပြီးသားဆိုတော့သူလည်းတည်ပြီးသားပဲကတို့ကပြန်ပြီးတို့ပြန်သွားမှာဒါပဲဟုတ်ပြီနော်โอเคနော်ကြောက်ပါပြီဟောစီသေးလားသူများတို့ကလာပြီးစစ်တာစစ်တာများလုံးပါလားဗျာအဲ့ဒါလေးနည်းနည်းပြချင်ပါဘောဒါဒါကျွန်တော်တို့ဟောပေါ့နောက်ပိုင်းမှာကျွန်တော်ဆက်လုပ်ရမယ်ကိစ္စပေါ့ကိစ္စတော့ဒီလိုပါတို့ဒီဟိုခွင့်ပြုချက်တောင်းတဲ့ကိစ္စကိုဒါကျွန်တော်ပြန်ပြီးတော့စီစီရမယ်ကိစ္စဖြစ်ပါတယ်ဟုတ်ပါလားနော်โอเคရပါပြီRanger ရေးကိစ္စနဲ့ပတ်သက်ပြီး UNHCR မဟာမင်းကြီးကတမရဦးသိန်းစိန်ကိုပြောကြားခဲ့တဲ့ Ranger များနဲ့အတူရှင်တွဲနေထိုင်ရေးကိုကြိုးစားပါဆိုတဲ့စကားအပေါ်မကျေနပ်တဲ့အတွက်ဒီမိုကရေစီရေးစင်ဝင်စားတဲ့လူငယ်တွေစုပေါင်းပြီးအခုလိုဆန္ဒထုတ်ပေါ်ပြသခဲ့ကြတာဖြစ်တယ်လို့သိရှိရပါတယ်ရှင်။ရုံးမှရှိတဲ့မဟာဒုက္ခသည်များဆိုင်မဟာမင်းကြီးကတမရဦးပြောကြားတဲ့အဲ Ranger များနဲ့အတူရှင်တွဲနေထိုင်ရေးကိုကြိုးစားပါဆိုတဲ့စကားမျိုးပြောတဲ့အတွက်အဲ့ဒီဟာကိုကျွန်တော်တို့ကလက်မခံတဲ့အတွက်ကျွန်တော်တို့ကဒီမှာလာပြီးတော့ဆန္ဒပြခြင်းဖြစ်ပါတယ်။